너는 우리 전해남도 UAB. UAB with you on your journey of life. ကျွန်တော်နန္ဒာပါ70TV7PN's new year ပထမဆုံးသတင်းတစ်ပုဒ်အနေနဲ့အိန္ဒိယဝန်ကြီးချုပ်မိုဒီလာမက်စက်တင်ဘာမှာမြန်မာနိုင်ငံကိုလာမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အိန္ဒိယနိုင်ငံဝန်ကြီးချုပ်နရန်ဒရာမိုဒီဟာလာမက်စက်တင်ဘာလပထမပတ်ထဲမှာမြန်မာနိုင်ငံကိုလာရောက်မယ်လို့ရန်ကုန်မြို့မှာရှိတဲ့အိန္ဒိယတန်ယုံကသတင်းထုတ်ပြန်ထားပါတယ်။ဝန်ကြီးချုပ်မိုဒီရ
ရှာရှာထိပ်သီးစီဝေးတက်ရောက်ဖို့မြန်မာနိုင်ငံကိုလာရောက်ထားပူတာပါ။ပြီးခဲ့တဲ့နှစ်ဩဂတ်စ်တွင်ကနိုင်ငံတော်သမ္မတဦးထင်ကျော်ဟာအိန္ဒိယနိုင်ငံကို၄ရက်ကြာတွားရောက်ခဲ့ပြီးဝန်ကြီးချုပ်မူတီနဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မြို့နယ်12ခုမှာကျောင်းပြင်ပပညာရေးတွေစတင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ချိန်ကပညာပြီးဆုံးအောင်မတင်ပဲကျောင်းထွက်နှုန်းများတဲ့မြို့နယ်တွေနဲ့ရွှေပြောင်းနေထိုင်သူတွေများပြီးစီးပွားရေးဖွံ့ဖြိုးမှုအားနည်းတဲ့ရန်ကုန်တိုင်းဒေသကြီးတွင်းမြို့နယ်12ခုမှာကျောင်းပြင်ပပညာရေးတင်ကြားမှုတွေကိုစတင်လိုက်ပြီလို့ပညာရေးဝန်ကြီးဌာနကတင်ပြရှိပါတယ်။အဲ့မြို့နယ်တွေကတော့တကုံတောင်၊တကုံစိတ်ကန်၊တာကိတာ၊ချင်းမြိုင်၊တန်လျင်၊ကြောက်တန်း၊ကော့မူ၊ရွှေပြည်သာ၊မင်္ဂလာဒုံ၊တိုက်ကြီး၊ဒလနဲ့လှိုင်းသာယာမြို့နယ်တွေပဲဖြစ်ပါတယ်။မြို့နယ်ဆက်နှမြို့နယ်တွေက6မြို့နယ်ကိုတော့ပညာရေးဝန်ကြီးဌာနကတာဝန်ယူပြီးကျန်တဲ့3မြို့နယ်ကိုတော့မြန်မာနိုင်ငံစာတက်မြောက်မှုဘုတ်ဌာနကဆောင်ရွက်မှာပါ။ရန်ကုန်တိုင်းဒေသကြီးကအခြားတိုင်းဒေသကြီးနဲ့ရှင်ကျောင်းပြင်ပရောက်နေတဲ့ကလေးရာကဲတို့မြင့်နေတာကိုတွေ့ရကြောင်းနဲ့အခုနှစ်ပညာသင်တဲ့မှာတော့ရန်ကုန်တိုင်းဒေသကြီးတွင်ကမြို့နယ်12ခုမှာကျောင်းပြင်ပမူလာတန်းနဲ့အလဲတန်းပညာရေးလှုပ်ဆောင်ပေးမှာဖြစ်တယ်လို့ကျောင်းပြင်ပနဲ့တသက်တာပညာရေးဦးစီးဌာနကညွှန်ကြားမှုချုပ်ဒေါက်တာခိုင်မြဲကပြောပါတယ်။ပညာရေးဝန်ကြီးဌာနကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီး2019-2018ပညာသင်တဲ့ကျောင်းပြင်ပပညာရေးလုပ်ငန်းဖွင့်ပွဲအခမ်းအနားတော့ဒီကနေ့ဩဂုတ်လ12ရက်နေ့ကအာထခနှင့်လိုင်းတာယာမှာကျင်းပခဲ့ပါတယ်။ပညာရေးဝန်ကြီးဌာနက2016-19ပညာရေးနှစ်မှာကျောင်းပြင်ပပညာရေးလုပ်ငန်းတွေအနေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်10ခုရဲ့မြို့နယ်48မြို့နယ်မှာဆောင်ရွက်ခဲ့ပြီးနိုင်ငံတော်ဘတ်ဂျက်ငွေကျပ်တန်းပေါင်း280ကျော်သုံးစွဲခဲ့ပါတယ်။ဒီနေ့ပညာသင်နှစ်မှာတော့တိုင်းဒေသကြီးနဲ့ပြည်နယ်13ခုရဲ့မြို့နယ်81မြို့နယ်မှာစာသင်ဝိုင်းပေါင်း400ကျော်နဲ့ဆရာဆရာမပေါင်း900ကျော်ကသင်ယူသူ 8,000 ဝန်းကျင်ကိုကျောင်းပြင်ပမူလနဲ့အလဲတန်းပညာရေးကိုသင်ကြားပေးနေတာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနကသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်ကအကြမ်းဖက်မှုတွေကိုထိထိရောက်နှိမ်နှင်းမယ်လို့အစိုးရထုတ်ပြန်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းဖြစ်ပေါ်နေတဲ့အကြမ်းဖက်မှုတွေကိုနိုင်ငံတော်အစိုးရဥပဒေနဲ့ညီထိထိရောက်နှိမ်နှင်းသွားမယ်လို့နိုင်ငံတော်တိုင်ပင်ခံရုံးဝန်ကြီးဌာနကဩဂတ်17ရက်မှာသတင်းထုတ်ပြန်လိုက်ပါတယ်။နိုင်ငံတော်အစိုးရအနေနဲ့ဒီဇယ်ဥပဒေစည်းမျဉ်းစည်းကမ်းတွေနဲ့အညီတတိထားပြီးဆောင်ရွက်နေတာကိုအခွင့်ကောင်းယူပြီးကျန်းဖက်မှုတွေကိုတိုးမြင့်လှုပ်ဆောင်လာတာကြောင့်ထိရောက်နှိမ်နှင်းသွားမယ်လို့ထုတ်ပြန်ကြမှာဆိုတာပါတယ်။ဒါအပြင်အစိုးရကျန်းဖက်မှုတွေနဲ့အားပေးကူညီသူတွေကိုပါဥပဒေနဲ့အညီရေးယူသွားမယ်လို့ပါရှိပါတယ်။ရဲသားတွေကိုကာကွယ်ပေးနိုင်ရေးအတွက်လုံခြုံရေးပိုင်းကိုတိုးမြင့်ဆောင်ရွက်သွားမှာဖြစ်တယ်လို့ကျန်းဖက်မှုတွေရပ်တန့်ဖို့နဲ့လုံခြုံတည်ငြိမ်အေးချမ်းမှုအတွက်တပ်မတော်နဲ့ပူးပေါင်းပြီးဆောင်ရွက်နေပြီးတော့လိုအပ်တဲ့နေရာတွေမှာညမထွက်ရအမိန့်ပုံမှန်144ထုတ်သွားမယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဩဂတ်စ်လ9ရက်နေ့ထိစီးနေရမောင်တော့ခရိုင်မှာအကြမ်းဖက်မှုတွေကြောင့်တည်ဆုံးသူ59ဦးပျောက်ဆုံးသူ33ဦးရှိခဲ့ပြီးမြို့တိုင်းသား9ဦးတပ်ဖြတ်ခံခဲ့ရပါတယ်။ဒါရီယာနိုင်ငံသားစစ်စီရေးလုပ်ငန်းနဲ့ဒေသတည်ငြိမ်ရေးတွေမှာအစိုးရနဲ့ပူးပေါင်းဆောင်ရွက်လို့မရအောင်တပ်ဖြတ်ချင်းချောက်တာလို့ယူဆကြောင်းထုတ်ဝေချက်မှာပါရှိပါတယ်။နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ဩစတြေးလျမှာလေငယ်တစ်စင်းပြတ်ကျပြီးလူ2ဦးပြင်းထန်ဒဏ်ရာရဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဩစတြေးလျနိုင်ငံမှာအပေါ်စားလေငယ်တစ်စင်းပြတ်ကျပြီးလူနှစ်ဦးပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရသွားတယ်လို့သိရပါတယ်။ဩဂတ်12ရက်နေ့လယ်ပိုင်းကလူ4ဦးလိုက်ပါလာတဲ့လေယာဉ်ဟာကွင်းစ်လန်ကကာလူရန်ဒရာလေစိတ်မှာဆင်းသက်ဖို့ကြိုးစားရင်းပြတ်ကျခဲ့တာဖြစ်ပါတယ်။လေယာဉ်ပြတ်ကျပြီးတဲ့နောက်မှာပျက်စီးစိတ်ပိုင်းတွေကြောင့်မှလူ2ယောက်ပိတ်မိနေခဲ့တယ်လို့ကွင်းစ်လန်ပြည်သက်နဲ့ကယ်ဆယ်ရေးဌာနအတည်ပြုပါတယ်။ပထမတူဦးကို Sunshine Coast တက္ကသိုလ်ဆေးရုံတင်ပို့ထားနိုင်ပြီဖြစ်ပေမဲ့လေမှုကိုကယ်ထုတ်ဖို့ကတော့အခက်အခဲဖြစ်နေဆဲလို့သိရပါတယ်။လေမောင်းနေလာသူရဲ့နာမည်ကို Bambrass လို့ Australia Media တွေကဖော်ပြထားပြီးဥကောင်ရှင်ပတ်နဲ့6တွေမှာအပြင်းထန်ထိခိုက်ထားသလိုအသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေရှိနေပါတယ်။လေယာဉ်ပြတ်ကျတဲ့အကြောင်းရင်းကိုတိကျမသိရသေးပါဘူး။ပြတ်ကျရဲ့လေယာဉ်ဟာတောင်အာဖရိကနိုင်ငံဒီဇိုင်းတည်ဆောက်ထားတဲ့လျှောက်စီ slim မျိုးစားဖြစ်ပြီးတော့မျိုးသားတဦးနဲ့အမျိုးသမီးတဦးကတော့ပွန်းပဲ့ရုံတန်ရာအနည်းချင်းလောက်ပဲရရှိခဲ့ကြပါတယ်။မျက်မြင်တွေရဲ့အဆိုအရလေယာဉ်ဟာလေစိတ်ကိုချင်းကပ်လာချိန်မှာလူးလွန်သွားပြီးပြင်းထန်ပေါ်ပြတ်ကျသွားတာလို့သိရပါတယ်။လေယာဉ်ပြတ်ကျတဲ့နေရာလူနေထူထပ်တဲ့အင်အားတစ်ခုနဲ့မီတာ100လောက်သာကွာဝေးတယ်လို့သတင်းတွေကဖော်ပြထားပါတယ်။Samurai TV ရဲ့ည9:00တိုင်းကိုညစဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အောင်မြင်မှုအလေးချောင်းနေတဲ့တော် UAB UAB with you on your journey of life.